မင်္ဂလာပါအပျော်တမ်း1 man keyboard တီးနေသင်ခန်းစာအပိုင်း23ဒီတစ်ခါကျွန်တော်အပြောင်းလဲလေးဖြစ်သွားအောင်ဇော်ပိုင်းတီးဆိုထားတဲ့တကြံတချင်းချမ်းပါတယ်လေးကိုကျွန်တော် tutorial လုပ်ပေးလိုက်ပါတယ်ပထမဆုံး intro လေးကိုကျွန်တော်အနှေးတီးပြပါမယ်လက်ကလေးနဲ့စတီးမယ်လက်ညှိုးနဲ့တီးမယ်ပြီးရင်လက်မဆိုရှက်လာစီကိုလက်ညှိုးလေးနဲ့ကြော်တက်မယ်ပြီးရင်နှစ်ချောင်းစီသွားမယ်ရေကိုလက်မနဲ့သွားပြီးတော့လာကိုလက်တန်းနဲ့ထောက်လိုက်မယ်ပြီးရင်လက်ညှိုးနဲ့တီးမယ်ပြီးရင်လက်သကြွယ်ကြော်လိုက်မယ်ဒီကောင်ကိုတကြံတိုးရှိတဲ့လူကတကြံတိုးနဲ့တီးလို့ရတယ်ကျွန်တော်ကတော့လည်းအားလုံးတီးလို့လွယ်အောင်ခြားခြားနဲ့ပဲတီးပြလိုက်မယ်သူ့ရဲ့တမ်ပိုနဲ့1 2 3 4ဒါတော့သူ့ရဲ့ intro လေးဖြစ်ပါတယ် first အဆိုပိုက်လေးကိုတချင်းမဆိုပဲတီးလုံးတီးကျင်တဲ့လူတွေအတွက်ကျွန်တော် melody လေးတစ်ချက်အနှေးတီးပြမယ်ဒီကောင်လက်တကြွနဲ့ဝင်မယ်ပြီးရင်ဒီလက်ကလေးကိုခုံလိုက်ပြီးသွားရင်လက်မလေးနဲ့ပဲစတီးရတယ်လက်ကလေးကြော်လို့လည်းရတယ်ကျွန်တော်လက်မလေးနဲ့တီးလိုက်မယ်ပြီးရင်လက်မနဲ့ဒီကလက်ညှိုးလေးကြော်လိုက်မယ်မီဆိုရေမီဒိုရေဒိုလာဒိုဆိုဖီဆိုလာဆိုမီဒိုမီဆိုလာဆိုဒိုဒီဒိုရေဒိုဒီလာဆိုမီဆိုလာဆိုမီရေဒိုရေမီဖာမီရေလာဒီဒိုတီးတဲ့အချိန်လေးတွေမှာတတ်နိုင်ရင် notes လေးတွေကိုအဲ့လိုလေးရွတ်ပြီးတော့တီးပေးပါဒါမှကျွန်တော်တို့က notes တွေကိုမြင်တာနဲ့အတန်ကိုမှန်မှန်ကန်ကန်ရွတ်တဲ့အလေးချင်းကိုတစ်ခါတည်းလုပ်ယူပြီးသားဖြစ်သွားမယ် bass ကိုကျွန်တော် style လေးနဲ့ချက်တီးပြမယ်1 2 3 4ဒါတော့ verse 1ဖြစ်ပါတယ်ကျွန်တော် chorus လေးကိုအနှေးတီးပြမယ် chorus က1ရဲ့ and မှာစတီးတယ် so fi so la so mi do ပြီးရင်ကျွန်တော်လက်ညှိုးလေးနဲ့so fi so la so mi do mi so la so ဒိုလက်ကြွယ်လေးနဲ့ထောက်မယ်Do di do re do di la so mi so la so mi re do re mi fa mi re la di do style လေးနဲ့တစ်ချက်တီးပြမယ်1 2 3 4ဒါကတော့ chorus ပိုက်ပေါ့နော် verse B ကိုကျွန်တော်အနှေးတီးပြမယ် so mi so so
စတီးမယ်နော် so mi so so la so la do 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 so la ပြီးသွားရင်လက်ညှိုးနဲ့ပဲဆက်သွားမယ် so la so fa ပြီးရင်ဒီကလက်ခလဲလေးကြော်လိုက်မယ် mi so fa mi re လက်ခလဲကြော်လိုက်မယ် mi so လက်တန်းလေးနဲ့ပြီးရင်လက်ခလဲနဲ့ mi mi so re fa mi re do ဒီကောင်လဲကျွန်တော် style လေးနဲ့တစ်ချက်တီးပြမယ် 1 2 3 4အပိုက်လေးကိုကတော့နှစ်ခါတီးရမယ်နော် first beat ပြီးသွားရင် chorus ကိုတီးမယ်ခုနကပြထားတဲ့ chorus ပြီးသွားလို့ရှိရင်ကျွန်တော်တို့ verse C ကိုတီးမယ် verse C ကိုကျွန်တော်အနှေးတစ်ချက်တီးပြမယ်ဒီလက်တန်းလေးနဲ့ပဲစလိုက်မယ်ဒိုတီလာလာဆိုဖီမီဒီလက်ကလေးလေးကြော်လိုက်မယ်နော်ဒိုတီလာလာဆိုဖီကိုလက်ကလေးလေးကြော်မယ်ဖီမီပြီးရင်လာတီလာမီလာတီလာမီဖီမီဆိုဒိုတီလာလာဆိုဖီမီလာတီလာမီဖီမီဆိုဆိုလာမီဖီမီဆိုလာမီဖီမီဆိုဒါလေးကိုနှစ်ခါတီးတယ်ပြီးသွားရင်ဆိုလာဆိုရေမီရေဒိုဆိုလက်ခလက်လေးနဲ့တီးလိုက်ဆိုလာဆိုပြီးရင်လက်ညှိုးကိုရေကိုသွားလိုက်ရေမီရေဒိုပြီးရင်လက်ညှိုးနဲ့ရေရေမီရေဆိုမီဒိုရေမီရေဆိုမီဒိုဒါလေးကိုကျွန်တော် verse C ကိုကျွန်တော် style လေးနဲ့တစ်ချက်တီးပြမယ်1 2 3 4သူကပထမတီးလုံးတီးမယ် verse A သွားမယ် chorus သွားမယ် verse B သွားမယ်ပြီးရင် chorus ပြန်တီးတယ်ပြီးသွားရင်ဒီ verse C ကိုတီးတယ်ဒီ verse B ကနှစ်ခါတီးရမယ်နော် verse C ပြီးသွားရင် chorus ကိုပြန်တီးတယ်ပြီးလို့ရှိရင် तू ကတီးလုံးပေါ့နော် C နဲ့ chorus ကို तू ကတီးလုံးအနေနဲ့ပြန်တီးသွားတယ်တီးလုံးအနေနဲ့ပြန်တီးပြီးတော့မှ C ကိုပြန်ဆိုမယ် B ကိုဆိုမယ် chorus ဆိုမယ်ပြီးရင် intro နဲ့သိမ်းမယ်ဒီဟာလေးကိုတစ်ချက်လိုက်တီးကြည့်ပါအစင်မပြေတာများရှိရင်ကျွန်တော်ကို comment မှာမေးခဲ့လို့ရပါတယ်ကျွန်တော်ပြန်ဖြေပေးပါမယ်ကျွန်တော် channel လေးကိုလည်း subscribe တွေ like တွေ follow တွေမလုပ်ရသေးရင်လုပ်ပေးပါဦးကြည့်ရှုပေးတဲ့မိတ်ဆွေအားလုံးကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာကျွန်တော်တို့ပြန်ဆုံပါမယ်